သင်ငယ်ညာလုံးမိင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ဟောင်ကောင်ခေါက်ဆွဲကျော်မှာဖြစ်ပါတယ်ခေါက်ဆွဲကျော်နေ့တွေအများကြီးရှိတဲ့နေရာမှာဟောင်ကောင်ခေါက်ဆွဲကျော်ရဲ့အရာတာတော့ကျွန်တော်ကတော့အကြိုက်ဆုံးပဲဖြစ်ပါတယ်ခေါက်ဆွဲကျော်ကိုဒီတိုင်းပဲစားလေးရှိသလိုဒင်ဆမ်ဆိုင်ကအသားပေါင်းလေးနဲ့လည်းတွဲဖက်ပြီးတော့အစားလေးရှိပါတယ်ခေါက်ဆွဲကျော်ထဲမှာထည့်ဖို့အတွက် sauce ကိုအရင်ဆုံးစားပြပါမယ်တက်တလို့ခေါက်ဆွဲကျော်မယ်ဆိုရင်တော့ခရူးစီကိုမထည့်ပါနဲ့ပဲငံမြရဲ့အကြည်တစွန်းနဲ့ပဲငံမြရဲ့အနောက်ဒါမှမဟုတ်ရင်အပြစ်တစွန်းစီကိုစားတူထည့်ပေးပါပြီးတော့ရင်ခရူးစီလေးကိုသူတို့ရဲ့ဇွန်းတစ်ဝက်လောက်ကိုထည့်ပါတယ်တကြောင်တော့ပါလီယုံလေးပဲထည့်ပါတယ်ပြီးတော့ရင်ရေလေးတစွန်းတော့ထည့်မယ်အကြိမ်တကြားရတာမကြိုက်ဘူးဆိုရင်တော့အချို့မဟုတ်အစားထိုးလို့ရပါတယ်ဟောင်ကောင်ခေါက်ဆွဲကျော်မှာမပါမဖြစ်ထည့်ရမှာတော့ခူးချိုင်လို့ခေါ်တဲ့ကြက်တုံဖြူမိတ်ပါနောက်တစ်ခုကကြတော့ကြက်တုံမိတ်လဲကျွန်တော်ကထည့်ပါရယ်ခူးချိုက်ဆိုတာကြက်တုံဖြူကထွက်တဲ့အရွက်နဲ့ဒီကြက်တုံမိတ်ဆိုတာကတော့ကြက်တုံအနီကထွက်တဲ့အရွက်ပါနောက်တစ်ခုမပါမဖြစ်ကကြတော့ပဲပင်ပေါက်ပါမူရင်း recipe တော်တော်များများမှာဒီပဲပင်ပေါက်ကိုထိတ်နဲ့အနောက်ကိုဖြတ်ပါရယ်အကယ်၍စိတ်မရှိဘူးဆိုရင်တော့ဒီတိုင်းပဲထားလိုက်ပါကျွန်တော်ကတော့စိတ်ရှိလက်ရှိနဲ့အားလုံးကိုကကြီးနဲ့ညက်ပေးလိုက်ပါရယ်စားတဲ့အခါမှာလည်းပိုချိုတယ်လို့ကျွန်တော်ကတော့ခံစားရပါတယ်ဒီကျွတ်တို့ကျွတ်တို့မိတ်တွေကိုလည်းကျွန်တော်တို့တလမအရွယ်လေးတွေလှီထားပေးပါဒီဟောင်းကောင်ခေါက်ဆွဲကြော်ရဆိုရင်အရွယ်လေးနဲ့ပဲပုတ်ပုတ်ပါပါလေးကြော်ထားတာကြောင့်မနှက်စာအနေနဲ့စားမယ်ဆိုရင်တော့အရန်ကိုလိုက်ဖက်မှုရှိပါတယ်ကျွတ်တို့နေတလုံးလောက်ကိုလည်းပါပါလေးလှီပေးထားပါမယ်ဟောင်ကောင်နိုင်ငံမှာကြော်တဲ့သူတို့ခေါက်ဆွဲရဆိုရင်အလုံးအောင်ပို့ပြီးတော့သေးတယ်။နောက်ပြီးတော့အရောင်းကလည်းပို့ပြီးရှင်းပါတယ်။ချုပ်ခေါက်ဆွဲခြင်းတူပေမဲ့သူတို့ခေါက်ဆွဲကအနည်းငယ်လေးမာတယ်လို့ကျွန်တော်ထင်ပါတယ်။နောက်တစ်ခုကကြတော့ဒီရန်ကုန်မှာဆိုရင်တော့ဒီလိုခေါက်ဆွဲပပလေးကရှားခတ်ပါတယ်။ကျွန်တော်ကဖူပန်နာမှာဒီခေါက်ဆွဲဆိုင်ဒီဇိုင်းတွေ့တဲ့အခါမှာမှားကြည့်တဲ့အခါမှာအခုလိုမျိုးပပလေးရတာကိုတွေ့ရပါတယ်။ဒီချုပ်ခေါက်ဆွဲတွေကိုခဏလေးပဲပြုတ်ပြီးတော့ကျွန်တော်တို့ရေစစ်ထားပါ။ရေစစ်ထားပြီးတော့လုပ်ပေးရမှာတော့ရေအေးနဲ့နနာလေးကျွန်တော်တို့ဆေးပေးရမှာဖြစ်ပါတယ်ခေါက်ဆွဲချောက်ကိုပြုတ်မယ်ဆိုရင်တော့အရန်ပျော့ဤတဲ့အထိမပြုတ်ပါနဲ့ခင်ဗျာရေစစ်ပြီးတော့အေးခံပြီးသွားပြီဆိုရင်ဟင်းချက်တဲ့စီလေးကိုတစ်စွန်းလောက်ထည့်ပြီးတည်တည်ချာချာလေးနှမ်းဆက်အောင်နေထားပေးပါမယ်ခေါက်ဆွဲကြော်တွေမှာထူးခြားတဲ့ချက်ကကြတော့ဒီဂျုံခေါက်ဆွဲရဲ့အနက်မှွေ့မှွေ့လေးရနေတာပါဒါကြောင့်ဒီဥထဲမှာစီလေးထည့်ပြီးတော့ဒီခေါက်ဆွဲတွေကိုမှွေ့တဲ့အထိကြော်ပေးရမှာဖြစ်ပါတယ်ခေါက်ဆွဲဆိုကိုပြုတ်ပြီးတော့အခုလိုစီလူရတာအလုံးရှုပ်တယ်ဆိုရင်ကျွန်တော်တို့ဈေးရိုင်းပြီးတော့အုံနုခေါက်ဆွဲတွေပါစားတဲ့စီခေါက်ဆွဲကိုကြော်ရင်လည်းရမယ်လို့ထင်ပါတယ်မီအီလီနဲ့ခုနှစ်မိနစ်လောက်ထိတော့ကျွန်တော်ကြော်ပေးပါရယ်ကြော်ပေးပြီးသွားရင်ဒီစလုံးတစ်ခုထဲမှာခဏလေးဆဲထားလိုက်ပါဒေဦးထဲမှာစီလေးနှစ်စွန်းလောက်ထည့်မယ်ပြီးသွားရင်ခုနကပပလေးလှီထားတဲ့ကြက်တွင်းကိုစီသက်ပေးရမှာဖြစ်ပါတယ်စီသက်တဲ့အခါမှာစီချက်ဖြစ်တဲ့အထိစီသက်စရာမျိုးပဲနဲ့ကြက်တွင်းကိုအရောင်ပြောင်းပြီးမှုေးလိုက်ပြီးဆိုရင်ရပါပြီအဲ့ဒါဆိုရင်ခူးချိုင်ကျက်တုံမိတ်နဲ့ခုနကပဲပင်ပေါက်အားလုံးကိုထည့်ပေးပါပဲပင်ပေါက်လေးဒီအနည်းငယ်လေးနွမ်းပြီးတော့အရွက်တွေမှွေးလာပြီဆိုရင်တော့ကျွန်တော်တို့ခေါက်ဆဲထည့်လို့ရပြီဖြစ်ပါတယ်ပထမဆုံးစီနဲ့အနည်းငယ်လေးလော်ထားတဲ့အတွက်ခေါက်ဆဲတွေကတညင်ချင်းစီဖြစ်နေပါတယ်ခေါက်ဆွဲထည့်ပြီးတာနဲ့ခုနကကြိုပြီးဖြော်ထားတဲ့ sauce တွေကိုလောင်းထည့်မယ်လောင်းထည့်ပြီးသွားရင်အားလုံးကိုတမအောင်ဝေပေးပါမိအလေလည်းနဲ့ပဲခမန်းကြီး9မိနစ်10မိနစ်လောက်ထိတော့ကြော်ပေးရမှာဖြစ်ပါတယ်အခုလိုမျိုးကြော်မှတာကျွန်တော်တို့ဒီပဲငံပြာရဲ့မှွေးတဲ့အနံ့ရဲ့ခေါက်ဆွဲကိုကြာကြာကြော်တဲ့အတွက်ဂျုံရဲ့မှွေးရဲ့အနံ့ကိုပါရမှာဖြစ်ပါတယ်ဒီခေါက်ဆွဲကြော်ရဲ့အဓိကဒီမှွေးတဲ့အနံ့တွေကိုထွက်လာအောင်စိတ်ရှိလက်ရှိကြော်ပေးရမှာဖြစ်ပါတယ်
အိမ်မှာကြော်တဲ့အခါမှာဆိုင်မှာကြော်သလိုမျိုးဒေဝရဲ့ဒီမီးတင်တဲ့အနံကိုတော့ရမှာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်အခုလိုမျိုးဖြည်းဖြည်းလေးကြော်ခြင်းအပြင်အနီးဆက်ဆုံးအနံရတာကိုရမှာဖြစ်ပါတယ်။ခေါက်ဆဲကြော်ဒီအရသာမျိုးစုံရှိတဲ့နေရာမှာဘယ်ခေါက်ဆဲကြော်အရသာကိုအကြိုက်ဆုံးလဲဆိုတာတငယ်ချင်းတွေအနေနဲ့ကျွန်တော်ကိုပြောပြပေးသွားပါလားခင်ဗျာ။ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။ဗီဒီယိုလေးကိုကြိုက်နှစ်သက်ရင်လည်းထုံးစံတိုင်း like and share လေးလုပ်ပြီးတော့အားပေးတော့အောင်ခင်ဗျာ။တကယ်ချင်းအားလုံးကျမ်းမာပျော်ရွှင်ကြပါစေ။ Bye bye.